စတေမာတီယန်နီကအဲ့ဒဲတယောက်ဟာဆာဖီးရီးယားပြပွဲမှာရုပ်ရှင်လောကရဲ့အထင်ကရပုဂ္ဂိုလ်ဟာဗေးဝိတ်စတိန်ကိုခုခံကာကွယ်ခဲ့ပါတယ်။အတိတ်တုန်းကပွဲတော်ရဲ့ကော်ဇွန်ဒီပေါ်မကြာခဏရောက်လာခဲ့တဲ့ဝင်းစတိန်ဟာအောက်တိုဘာ2019လောက်ကလိမ်မိုင်းဆိုင်ရာစော်ကားမှုနဲ့ဟိုးလီးတကြောကြောဖြစ်ခဲ့ပြီးတဲ့နောက်ဒီနှစ်မှာတော့ပေါ်မလာခဲ့ပါဘူး။ဝင်းစတိန်ဟာလိမ်မိုင်းဆိုင်ရာစော်ကားမှုပြစ်မှုပုံမှားတွေနဲ့ရင်ဆိုင်နေရပါတယ်။အဲ့ဒီအမျိုးသားရဲ့အင်ဂျီမှာဝင်းစတိန်ဟာယူသားတယ်လို့ဖော်ပြထားပြီးရုပ်ရှင်ထုတ်လုပ်သူရဲ့ဓာတ်ပုံလည်းပါပါတယ်။အဲ့ဒီအမျိုးသားဟာဘသူဖြစ်တယ်ဆိုတာတော့အတိမပြုတ်ခဲ့ပါဘူး။